بسم الله الرحمن الرحيم. الحمد لله نحمده ونستعينه ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا، من يهده الله فلا مضل له ومن يضلله فلا هادي له، ونشهد أن لا إله إلا الله وحده لا شريك له، ونشهد أن سيدنا ونبينا ومولانا محمدا عبده ورسوله صلى الله تعالى عليه وعلى آله وأصحابه وسلم تسليما كثيرا. أما بعد، فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. ليست النصارى على شيء وقالت النصارى ليست شيء وهم يتلون الكتاب، كذلك قال الذين فالله يحكم بينهم يوم القيامة فيما كانوا فيه يختلفه العظيم. فيوتر زلائتے تی آیت ہوئے شانی نزول نو چون تمہاری نے پتر تی حضرت علامہ ابن کثیر رحمت اللہ علیہ کا نو چون حضرت عبداللہ بن عباس رضی اللہ تعالیٰ عنہ کا دی آیت ہو یہ نو چون تبہی نے پت بھی با امیشی دلے سوئے لما قدم اہل نجران من النصار مدینہ شیویو رہنے مدینہ بوے با نجران سنے کینے تکوشی اری کینے با بدورے نیجا دلے سوئے امیازو کا نصرانی کھنے یا لنیورے نیجا دی نصرانی کھری یا لوگیو اچھو تمہارا نبی جی صلی اللہ علیہ وسلم سی چوا یو چی لال تفقا نجران یو داری پھیٹے نصرانی لوگیوری یو لارو مدینہ بابے نیٹھائی جارے یہودی لوگیو جارے گا جنیا شیرے لے یو تفقا جنیا شیرے یہودی جنیا شیرے ٹھائی نی رے ڈاکٹر پر بات کھڑے یا لو میو رے ٹھائے کھڑے یا لو میو رے رہے یہودی لو میو رے ضرور نہیں آؤ یہ رکھے جائیں سو بیرے کھا جب یہودی لو میو رے گا تیو کا تیجا سے تیو کا ارے تیجا سے یہ دعوے گو دعا باپ کیوں لے رافع سورہ پنکو گا سا بھی زگا سا زگا پہ لو سا لے سوئے ما انتم علی شیء او نصرانی لومیو رو رہے تاگا یہودی کا سا او نصرانی کھرے یا لومیو رو رہے میرو ڈرے تادرا اچھے امیے بشی میرو ڈرے کھائیو کیے دونے رہے تادرا کھرے یا بادا تادرا اچھے امیے بشی ارو اچھے امیے بشی رو ڈو ڈرے لبکا میرو بابا چاہ تھا رہے انجیل چاہ رہے دولے بکا میرو یہ نبی تبارو پھیٹے عیسیٰ علیہ السلام لے دولے بکا لو یہودی لوگیو رہے گا آلے کی جاشی جی تے اوکھے دے رافع بے خورائی بلا سورے پوکوا ساپیو تو اہلو ساپی پوکھا دے کھا جرو ہوبا کا تھائی نہیں رہے یا تو آپ یہ نو تفہ کا یہودی رہے سورا کی جاتا تھی میان یہودی رہے کی جاتا تھی نصرانی نے تیجا مطب اور اب تیجا مشیر ہے نصرانی لوبیو رہے گا نجران بیو دارے گا تیجا ان کا باپ جا باتا بیو لے سوئے ما انتم علی شیء میرو لے میں میرو یہ تادرہ لے اچھے بیو مشی باؤں گوا دو یہ تادرہ کو بیا اچھے بیو مشی اولو بیو رو میرو یہ تادرہ یہودی تادرہ لے اچھے بیو مشی ارو میرو بابا چاہ تھا رہے تورا چاہ لے دو لبگا میرو یہ نبی تمہارو بیا پھیٹے عیسیٰ علیہ السلام موسیٰ علیہ السلام لے دو لبگا اب یہ بیا اللہ اللہ پھیٹو قرآن کا بابیوں نے سوئے وہم یتلون الکتاب جگہ پیا چیلو شیئے نے دیپوں کو نبیوں سلو دو پوں کو یہودی لومیوں نے گو
တစ်ဖက်ပါရှိတဲ့နဆရာဒီခရိယာလူမျိုးတွေကောင်းကင်ကြကျမ်းတွေရတာထူးတဲ့ပုံစံတွေဖြစ်တပုဇ္ဇထူးတယ်ကောင်းကင်ကြကျမ်းရဥပမာကျွန်တော်တို့လည်းကျမ်းရတာကောင်းကင်ကြကျမ်းရထားတဲ့ပုံစံတွေဖြစ်တယ်အဲ့တော့တောရာကျမ်းထဲမှာယဟူဒီလူမျိုးတွေရထားတဲ့တောရာကျမ်းထဲမှာနဆရာဒီလူမျိုးများတဲ့ပတ်သက်ပြီးဒသရာဒီတွေလက်ခံကျင့်သုံးနေတဲ့ခရိယာတွေလက်ခံကျင့်သုံးနေတဲ့အင်ဂျီကျမ်းနဲ့ပတ်သက်ပြီးအဲသူတို့တွေရဲ့ဥဆောင်လမ်းပြဖြစ်တဲ့တပည့်တော်တို့ဗျအိစာအလေးဆလာဗ်နဲ့ပတ်သက်ပြီးဂဂဒဒတောရကျမ်းထဲမှာပါတော်ဒီယဟူဒီတွေဖတ်ကြားပြီးဖြစ်တယ်သူဖတ်တာပြီးဘောပြတ်တူတဲ့စစ်တာသူဆောင်ထဲမှာတောရကျမ်းထဲမှာအိစာအလေးဆလာဗ်နဲ့ပတ်သက်ပြီးတော့ခရိယာပါတာနဲ့ပတ်သက်ပြီးပါပြီးပြီးတပတ်ကရတာတာပါပြီအကတပတ်ကကြာခရိယာတွေရတာလေအင်ဂျီအဲ့ဒီဘိုင်ဘယ်တဲပါလဲဘိုင်ဘယ်ဆိုတော့အင်ဂျီအစ်စ်မဟုတ်တော့ဘူးအကုန်အပြောင်းပြန်လောက်တာပြီအကုန်လုံးပိုင်တာဟုတ်မပိုင်ဘူးမပိုင်တာဟုတ်ပိုင်တယ်အလုံးသူတို့ကသူတို့အကုန်လုံးချဲလဲထားပြီးအဲ့ဒါကြောင့်ကြာအစ်စ်တော့မဟုတ်တော့အဲ့တော့အင်ဂျီရထားတဲ့ပုံကိုယ်ရဲ့အင်ဂျီကျမ်းထဲပါလဲပဲယဟူဒီဘာသာနဲ့ပတ်သက်ပြီးဟဇရတ်မူဆာအလัยဆလာမ်နဲ့ပတ်သက်ပြီးတောရာကျမ်းနဲ့ပတ်သက်ပြီးတိတိလေးလေးပါတာဒီပုံကိုယ်တွေလည်းယဟူဒီသာသနာနဲ့ပတ်သက်ပြီးအတော်သိသိထားတယ်အပြပြအလလာသူ့အကြောင်းကိုသိကိုယ့်အကြောင်းသူသိပါလေရဲ့တယောက်ကိုတယောက်ရေးစားကြတယ်ဘေးတို့လည်းဘာဘာပုံဆိုတော့ဘုဘကလည်းဘေးတို့လည်းဘာဘာပုံဘေးတို့သာသနာလည်းအခြေအပြေပဲသူပြောကြအဲ့တော့ဒီအုပ်စုရစုကကဘာရမြဆလလောအလัยဝဆလမ်ရဲ့ရှေ့မှာဖြစ်ကြတယ်။အဲ့ဒီအချိန်မှာပဲဒီအာယတ်တော်ကြားတယ်။ဝကောလတိလ်ယဟူဒုလိုက်ဆတိလ်နဆယဟူဒီတွေကပြောတယ်တဲ့ဒဆရာအချိန်ပြည့်မရှိတဲ့ဘာသာ။ဝကောလတိလ်ဒဆရာလိုက်ဆတိလ်ယဟူဒုအလာရှိုက်။ခရိယာလူမျိုးတွေကလည်းယဟူဒီကပြောလာပါတော့သူတို့ကလည်းပြောတယ်။ဘေရိုသာဒရာယဟူဒီသာဒရာလည်းပဲအချိန်ပြည့်မရှိဘူး။တို့ဘေရိုရဲ့နဗီဘေရိုပေါ်မှာကြားထားတဲ့ကြားတို့လည်းလက်မခံအပြပြလာလာရေးခုံကြကဒါလီကကောလလဒီရလာယအလဘူရဘစ်ဆလာကောလီဟ်ဆိုရှေ့အပိုက်ပါအုပ်စုတစုပြီးသွားပြီနောက်တော့အုပ်စုတစုအကြောင်းကိုကုရ်အာန်ကပြောတယ်ဒီအုပ်စုတစုဟာအချင်းချင်းတစုဟာအချင်းချင်းတယောက်နဲ့တယောက်ပုတ်ခတ်ပြောဆိုတယ်ရေးတယ်ကဘာရုမြတ်ဆလလောအလัยဝဆလမ်ဒေထိုင်တဲ့အဲ့ဒီနယ်ပယ်မှာမူရှရစ်လူမျိုးတွေလည်းရှိတယ်မူရှရစ်တွေမူရှရစ်ဆိုရုပ်ထုတွေကိုကိုးကွယ်တဲ့ဘုတ်တွေကိုကိုးကွယ်တဲ့လူမျိုးတွေအဲ့ဒီလူမျိုးတွေကတပါတော်မြတ်ကြီးဆလလောအလัยဝဆလမ်နဲ့ပတ်သက်ပြီးတော့လေယဟူဒီတွေကနဆရာဒီမကောက်ပြောနဆရာဒီကယဟူဒီမကောက်ပြောအချင်းချင်းပြောတာကိုအခြေခံပြီးပါကဘာရဗျာဆလလောအလัยဝဆလမ်ခိအခါတဗျာကအာရဗ်လူမျိုးကိုရှိရစ်ပြီးရှိရစ်လောက်တဲ့ပုံကိုယ်တွေအဲ့ဒီပုံကိုယ်တွေကလည်းတဘာရဗျာကြီးဆလလောအလัยဝဆလမ်နဲ့ပတ်သက်ပြီးဘာပြောလဲဆိုကာလူလိုက်ဆမုဟမ္မဒ်အလာရှိုက်မုဟမ္မဒ်ဆလလောအလัยဝဆလမ်နဲ့သူတာဒရာလဲဘာမှအခြေပြေမရှိဘူးလို့ပြောအဲ့တော့ကုရ်အာန်ကဘာကဒါလီကကောလလဒီရလာယအလဘူရမစ္စလကောလီကဘာရဗျာဆလလောအလัยဝဆလမ်ခိအခါတဗျာပါရှိတဲ့နဆရာဒီအာရဗ်လူမျိုးတွေရှိရစ်လုပ်တဲ့လူမျိုးတွေရာလဲပဲနဆရာဒီကယဟူဒီကိုယဟူဒီကနဆရာဒီကိုတူနဲ့တူဘေးတို့ဘာသာအခြေအပြေမရှိဘူးဘေးတို့နဗီတဘာရဗျာတို့လက်မခံဘူးဘေးတို့ကြားလဲတို့လက်မခံဘူးလို့ပြောကြတကယ်သူပဲတဲ့အာရဗ်လူမျိုးတွေကလည်းတဘာရဗျာကြီးဆလလောအလัยဝဆလမ်နဲ့ပတ်သက်ပြီးတဘာရဗျာလက်တို့လက်မခံဘူးကုရ်အာန်လက်တို့လက်မခံဘူးလို့ပြောကြတယ်လို့အလ္လာဟ်အရှင်ဘုရားတခင်ကဒီအာယတ်တော်ထဲမှာမိတ်ကဒါလီကကောလလဒီရလာယအလမူနဘစ္စလာကောလီအဲ့တော့အကျောင်းတဲ့တယောက်အချင်းများနေတဲ့အခါကျအလ္လာဟ်အရှင်ဘုရားတခင်ကရှေ့ပါစပိုက်ပါရှေ့စပိုက်ပါဘာအမိတ်ရှိလို့ဆိုဖလ္လာဟူယဟ်ကူဘိုက်ဒါဟူယောမလ်ကိယာမာလောကမှာတော့မင်းတို့ကငါတို့တာတယ်မင်းတို့ကြည့်တယ်တပတ်အုပ်စုကတို့တာတယ်မင်းတို့ကြည့်တယ်တို့ပါတယ်မင်းတို့ပါတယ်လို့ပြောနေကြတဲ့အခါကျတော့ဖိုက်ဆလာလုတ်ပေမဲ့ပုပ်ကိုဆုံးပြတ်ပေမဲ့ပုပ်ကိုကဘာပါမရှိဘူးအဲကုရ်အာန်ထဲမှာတော့ရှိတာပေါ့ဒါတွေက
ကောင်းလေးတွေပဲကောင်းလေးဆိုတာနှုတ်သက်ပြောထားတဲ့စကားတွေမင်းတို့ပါတယ်မင်းတို့ပါတယ်ပတ်တာတွေပါတာတွေကိုရာကပြောတယ်ဒါပေမဲ့လက်တွေ့လောကကြီးမှာဘယ်သူမှမပြောဘူးလောကကြီးမှာဇတ်တာဒုတိယလောကမှာဇတ်တတ်တယ်မရှိဘူးပါတဲ့လူကိုဇတ်တတ်တဲ့သွတ်သွေးရလေအောင်ပါတဲ့လူကိုဂျဟန္နာပို့ရအောင်လောကမှာအဲ့ဒီတထာရလုံးမရှိဘူးအဲ့တော့အဲ့ဒီတထာနာဆိုလို့ကဘယ်တော့ပါလာပလဲဆိုကိယာမတ်ကဘတယခင်တိအဲ့ဒီနေ့ကလာကိုလာပါအဲ့တော့ကုရ်အာန်ကျတော်ပြသေးပါမြေဆူရိုက်ဝါကီယာအီဇာဝါကာတိလ်ဝါကီယာလိုင်ဆာလီဝါကာတီဟာကာဒီဘာကြာရောက်မဲ့နေ့နဲ့ပတ်သက်ပြီးတော့ဘယ်သူမှကြည်လို့မရဘူးကိယာမတ်တိရှိဖို့ရှိပါသိပ်ပါလဲပြောနေပြီတရက်တော့ဒါကြီးပောက်ခွဲလိုက်တယ်သိပ်ပါကလည်းပြောတယ်တရက်တော့ဦးလဲပတ်နေတဲ့ရီဆက်ကြဝလာကြီးတရက်ပောက်ခွဲပဲပေါက်ခွဲပေါ်လိုက်ကျွန်တော်တို့ကလေးတွေပါဇက်ကပြောနေတယ်သိပ်ပါကတင်းနေတယ်တဲ့တရက်ကြိုက်ဒီသူ့ဟာသူလဲပတ်နေပါတယ်ဆိုတော့ဒီဟာကြီးပေါက်ခွဲသွားလိမ့်ဆိုအဲ့ဒါကိယာမတ်ပဲအဲ့ဒါကိုပဲကိယာမတ်လို့ခေါ်တယ်အကူရာကျတော်များတဲ့မှာအစူရာဟာကာကိုကြည့်အစူရာကိယာဝါကိယာကိုကြည့်ကိယာမတ်အကြောင်းခဏခဏလာယက်စအလူရကာအနစ်ဆာအတိအယာနဘုရ်ဆာဟာဖီဘာအတဘိဇ िक ရဟာအီလာရဗ္ဘိကမုတ္တဟာဒါကတော့တိတဲ့ဒီဘရော့ကြမလဲဆိုတော့ကယ်ဘတ်တော်လာမလဲအလာပဲတိအဲ့ဒီနေ့ကြရင်တဲ့အလာကဆုံးဖြတ်လိုက်ဖလ္လာဟူယဟ်ကူဘိုင်ဒဟုသူတို့အချင်းများနေတဲ့ပုံကိုယ်ရဲ့အချားပါအလာရှင်ပြတဲ့ခေကပတ်ကတဲ့အဆုံးဖြတ်ကိုလက်တွေ့ချလိုက်တဖ်ဆီရ်ကဘာရေးဆိုလက်တွေ့အဘလီဖိုင်ဆလာအဘလီဖိုင်ဆလာဘယ်လိုလုပ်မလဲအဘလီဖိုင်ဆလာပါတဲ့ကောင်လာခဲ့ဂျာနတ်သွားပါတဲ့ကောင်လာခဲ့ဂျန္နတ်သွားဒါလို့ဘေးပါတယ်ဘေးပါတယ်ပါဇက်ကမပြောဘူးအလုံးပါလဲဆိုပါတဲ့လူဂျာနတ်အပင်ငယ်ချပါပါတဲ့လူဂျန္နတ်ဂျန္နတ်သူ့ကဘုကိုထင်ပေးပါဖီဘာကာရူဖီဟီယခ်တလီဖူဒီလေသူတို့အချင်းပြားနေကြတဲ့အချင်းပြားချင်းများတဲ့ပတ်သက်ပြီးတော့ဒီနေ့အဆုံးပြပေးမယ်လို့မရှိဘူးယဟူဒီကလည်းဒုဗာနဲ့ပြောနေတယ်နဆရာတွေကလည်းဒုဗာပါတယ်လို့ပြောတယ်ဘာသာတိုင်းဘာသာတိုင်းကဒုကပါတယ်လို့ပြောနေတဲ့အခါကျတော့အလ္လာရှိဘတ်တကယ်ကမိတ်ရှိတယ်ကိယာမတ်ကဘတယခင်တိကြားပါအလ္လာကလက်တွေ့ကြကြဆုံးပြပေးမယ်ဘသူမှလည်းဘသူမှလည်းမာတဲ့လူကိုဂျန္နတ်ပါတဲ့လူဂျဟန္နမ်ဒီအပတ်ရဲ့အောက်ပါဒီတက္ကစီပြကြရှင်ဟဇရတ်အလ္လာဘအစ်ဘနကစီရာဘတ်တူလာလေကသူတိတ်အများကြီးမရေးဘူးတိုးတိုးလေးပဲရေးတယ်အပြီးကြတဲ့အပတ်နှစ်ပတ်လောက်ကကျွန်တော်တင်ပြတဲ့ထဲမှာအစ်ဘနကစီရာဘတ်တူလာလေကဒီယဟူဒီတွေနဲ့ပတ်သက်ပြီးတော့နဆရာတွေနဲ့ပတ်သက်ပြီးတော့ဒို့တာဇရာသာပါတယ်ဘေရို့တာဇရာပါတယ်ဘုဘက်ကလည်းဒို့တာဇရာပါတယ်ဘေရို့တာဇရာပါတယ်ဆိုတော့အလ္လာကပထမအာယတ်တော်ထဲမှာဘသူပါတယ်ဘသူပါတယ်ဘေရို့ဘဇက်ကပြောပနေတယ်မင်းတို့ကိုပါတာပန်တာကိုမင်းတို့ကိုချိန်ဆလို့ရအောင်အရာဝတ္ထုတစ်ခုပေးလိုက်ပဲပေးတာတစ်ချောင်းပေးလိုက်ပဲကိစ္စရတဲ့ဘင်းချင်းချက်တစ်ခုပေးလိုက်ပဲအဲ့ဒီချင်းချက်နဲ့ကိုယ့်ကိုယ်ကိုတိုက်ကြည့်လိုက်အဲ့ဒီချင်းချက်ရှိတဲ့လူဟာပန်တာပဲအဲ့ဒီချင်းချက်မရှိတဲ့လူပါတာအဲ့ဒီချင်းချက်ပြီးခဲ့တဲ့အပတ်တွေကတင်ပြခဲ့ပြီးဖြစ်တယ်တစ်ခုကပါလဲဆိုရင်မိမိခေအခါတမယရဲ့နဗီတမတော်မြတ်ချပြတဲ့လမ်းစဉ်အတိုင်းကြင့်ချနေထိုင်ခြင်းမိမိခေအခါတမယဟဇရတ်မူဆာအီမာနီယတ်ကတော့ဟိုဟဇရတ်အာဇမ်ကအစတမတော်မြတ်ဆလ္လလာဟူအလัยဟိဝဆလမ်အဆုံးအီမန်မှာဘာမှကွဲပြားခြားနားမှုမရှိဘူးဘယ်တပီကမှတမတော်ဘယ်တမတော်မြတ်ကမှအလာတပါရှိပါတယ်လို့မပြောတော့ဘယ်တမတော်မြတ်ကမှပြောသူတို့ရဲ့တောဟိတရားဟာဟုတ်အစကဟုတ်အဆုံးဒီတောဟိတ်ပဲဘယ်တပိတပါတော်မြတ်ကပါရှရစ်လောက်ကပိုင်တယ်လို့မပြောတော့ဘူးဘယ်တပိတပါတော်မြတ်ကပါဘင်းတို့လောကကိုလာတဲ့ယူရချက်ကပတ်ဆံရှာဖို့လို့ဘယ်တပိကပါမပြောတော့ဘင်းတို့အဘလုံးဖို့ပဲလာတယ်လို့တပိတပါတော်မြတ်တိုင်းကပြောကြပြောကြသွားတာဟာဒီလိုတိတ်ထိုင်ရတာကြိတ်ကြပြတ်သသွားတယ်အဲ့တော့အီဘာဒီယာပါတပိတပါတော်မြတ်ဒီယုံကြည်ချက်ပိုင်းဆိုင်ရပါဘာမှခြားနာချက်မရှိဘူးเอบาบาชาราซะรอัมัลจิจาปูบาชาราบาฮะซรัตมูซาอะลัยฮิสสลามเยตาซราเนจารอรุตาซราโซจาบาซุจิจาปูอาถอบูบาชาเรเตียวเรเตียวมะตูบูจิจาปูบาบะตูอีบาบาตูเรอัมัลบาบะตู
ကိုနဗီခြားပြတော်တဲ့လမ်းစီတိုင်လိုက်တာကျေတော့မှာအဲ့ဒါကိုစွတ်တ်တူပေါ့တူကအခလတ်နောက်တူကရှရီယတ်ရှရီယတ်ကိုစွတ်တ်တူလဲခေါ်လို့ရတယ်ဒီရှရီယတ်ပေါ်မှာပဲမိမိခေအခါတမရရဲ့နဗီတမန်တော်ပြတ်တွေဖျက်သားခဲ့တာပဲအဲ့တော့ဟဇရတ်မူဆာအလัยဟ်စလာမ်နဲ့ကျွန်တော်တို့ရှရီယတ်တန်းတန်းလေးကွဲနေတာခင်ဗျာပြောပြကျွန်တော်တို့ရှရီယတ်ကိုကျွန်တော်ဆီရာတ်ေမုစတကီးမ်လို့ခေါ်တယ်ကျွန်တော်တို့ရဲ့ရှရီယတ်ကိုဆီရာတ်ေမုစတကီးမ်အဲ့ဒါကြောင့်ကျွန်တော်တို့ဘာဆဲမှာတောင်းတဲ့အီဟ်ဒီနာဆီရာတ်ေမုစတကီးမ်ဖြောင်းပါပန်းကန်တဲ့အပေါ်အလိုမရှိတဲ့တာသနာပဲပြင်းထန်မှုတွေလည်းမပါဘူးယော့ရဲမှုလည်းမရှိဘူးကျွန်တော်တို့တာသနာပါပြင်းထန်မှုမရှိဘူးလူတယောက်မခိုင်းမတိုင်တာတခုခိုင်းတာလားမရှိဘာသက်မကျင်စဘာစပြီးဖတ်တိုင်းတာဖတ်တိုင်းအခိုင်းတာတတိလုံးပါတလရိုးစာလူတယောက်ထားတိုင်းလားထားတိုင်းမနဲ့မိုးပေါက်ချိန်ကနေနေဝင်ချိန်ထိထားတိုင်းလားထားတိုင်းအဲနှစ်ရက်ဆက်ပြီးတော့မထားနိုင်ဘူးလူတယောက်ကနှစ်ရက်ဆယ်ဒီမစားပဲနဲ့နှစ်ရက်ဆက်ပြီးတော့စောင်းလို့မနိုင်တဲ့အခါကျတပါရမြဆလောက်ဆလောက်ကနိုင်တယ်စောင်းပြီးဝစ်စားတယ်လက်ရက်ကိုဆယ်ဒီမစားပဲနဲ့အစ်ဖတာမလုပ်ပဲနဲ့တရက်ဆက်တိုက်လို့သာထားတာကိုစောင်းပြီးဝစ်စားလို့ခေါ်တယ်လက်ရက်ဆက်တိုက်ထားတပါရမြထားတော့အားလုံးစာပါတွေလိုက်ထားတယ်တပါရမြကဘေးတော့ပထားဘာဖြစ်လို့လဲဝလီခုဝါငါ့ကိုအလာရှိဘက်တကယ်ကူဝတ်သေးထားတယ်ငါ့ကိုအတွင်းပါအလာကတိုက်တယ်ကျွေးတယ်အတွင်းအားတွေငါ့ကိုအလာကချီးပြထားတယ်ဘီရိုစွားနိုင်ပါဘူးဘီရိုပထာဘီရိုပရက်ကိုဆယ်ဒီစားဆယ်ဒီမစားပဲနဲ့ရိုဇာထားရင်သဘောပြရတို့ဆယ်ဒီမစားပဲနဲ့ရိုဇာထားတာတော့သဘောမယူဆယ်ဒီစားတာတော့သဘောစားဘောဘောစားအစ်ဖတာရီဘာလဲခရားကြားမှုလိုက်ပဲနေဝင်ဝင်ချင်းအစ်ဖတာရီပြန်ပြန်လုပ်ချင်းရဆိုတော့အချာကြီးဆိုင်ပဲရပြန်စားနေဝင်တာနဲ့စားဟာ70လောက်ကြာပါကစားမယ်စဘအဲ့ဒါပူရမယ်မရဘူးစဘတဲပါပြီအဲ့တော့ကျွန်တော်တို့ကိုခိုင်းထားတာတွေအားလုံးဒီကိဆေးပညာကလည်းပြောတယ်တနစ်ပါတလရိုဇာထားတာဆရာဝန်ကြီးတွေပြောတယ်ဆေးကျန်းတွေပါရေးတယ်မွတ်စလင်တွေရဲ့ဒီရိုဇာတလဟာတဲ့လူကျမ်းပါရေးအတွက်အစ်တန်ကောင်းတာတနစ်တာဒီအစာအိမ်ထဲမှာအရေးတွေအရေးဆိုးတွေရှိတယ်ရူတူဘတ်ဆိုတာအရေးဆိုးတွေအဲ့ဒီမှာပိုးပွားတွေရှိအဲ့ဒီပိုးပွားတွေတစ်နေ့လုံးစားတစ်နေ့လုံး၁၂လလုံးစားတဲ့အခါကျဒီပိုးတွေကလူကိုဒုက္ခပေးတယ်တလတာဗဒက်ကနေညနေတီမစားပဲနဲ့အချာအစာရေကိုအချောက်ခါလိုက်တယ်အဲ့ဒီရူတူဘတ်တွေချောက်ခါပြီးတော့ပိုးတွေအလိုလျောက်သေးတယ်အဲ့တော့ဒီပုဂ္ဂိုလ်တလတာရူစာထားလိုက်တဲ့အခါကျတော့ပို့ပြီးတော့နောက်၁၂လအချပါပါဒါဆေးပြေကြဆရာဝန်ကြီးတွေပြောတာဘဲပါတာဘာမှမရှိအဲ့တော့ဒီဟာကျွန်တော်တို့နိုင်ယုံတွေပကသေးဘူးကျွန်တော်တို့အတွက်အစ်တန်ကောင်းရတဲ့ကျွန်တော်တို့ကျမ်းပါရေးကောင်းမဲ့ဒါပေမဲ့ကျမ်းပါရေးအတွက်တော့မလုပ်သင့်ဘူးဒါကတော့ရူစာထားတာကကျမ်းပါအောင်ဝိတ်ကြအောင်ဒါအစီတွေကျသွားအောင်ဘယ်အဲ့ဒါတော့မလုပ်သင့်လုပ်သင့်တာကအလအတွက်ပဲအလရဲ့ကျေနပ်တည်တက်မှုအတွက်ပဲလုပ်သင့်တယ်အစီတူကသူကျသွားလိမ့်မယ်အဲတူကသူကျမ်းပါရေးရလာလိမ့်မယ်ဒါတခြားအဲ့တော့အလာရှိဘက်တကယ်တိုင်းတာကိုပဲခိုင်းထားတယ်မတိုင်းတာခိုင်းမလာဘူးအလာရှိဘက်တကယ်ကျွန်တော်တို့ဓမ္မစပါတိုင်းနဲ့ခိုင်းတယ်အဲမခိုင်းမတိုင်းတာခိုင်းမထားတဲ့အခါကျတော့ရှရီယတ်တရားကျွန်တော်တို့ရဲ့ရှရီယတ်ပါအဲ့ဒါကြောင့်ဆီရာတိမုစတကီးလို့ဘာဖြစ်လို့ခေါ်လဲဆိုရင်အပုံအလိုမရှိဘူးဇကာတ်ပေးရတယ်ဆိုအပုံ40ပုံပုံလိုက်အပုံ40ပုံပုံပြီးတော့30နဲ့9ပုံတိတိခရားပိုင်တပုံပဲအလတ်လာပါပြီတပုံကတော့မပေးမနေရတတိတသက်လုံးမှာဟတ်တစ်ခါပဲဖရတ်စီတသက်လုံးမှာပါဟတ်ဖရတ်စီတစ်ခါပဲတော်ပြီဒေါက်တာထပ်ထပ်ပြီးသွားတာတွေဒါဖရတ်မဟုတ်ဘူးအဲ့အဲ့ဒီမှာရေယာကာရီဝင်သွားရင်ဂိုရာပါရအကားအဟတ်ပဲတစ်ခေါက်ပြောက်ပြီဒါတရားမလုပ်သေးဘူးဟဇရတ်အဗ္ဒุลလာဘင်မူဘာရက်ရဟမတุลလာလေဒီဖြစ်ရကလေးကအဗ္ဒူလာဘင်မူဘာရက်နဲ့ပတ်သက်ပြီးတော့လဲလာတယ်။အစ်ဗရီအာရဘီရာမတူလာလေးနဲ့ပတ်သက်ပြီးတော့လာတခါတော့ ਆ တယ်နဖလ်ဟတ်စ်သွားနေတာ။တခါတော့အစ်ဗရီအာရဘီရာမတူလာလေးနဖလ်ဟတ်စ်သွားနေတော့အရင်တော့ချီချင်သွားတာ။ချီချင်သွားတဲ့အခါကျလမ်းမှာအပိုက်ပုံတစ်ပုံကိုဖြတ်။အပိုက်ပုံရကနေပြီးတော့ဘူရကာဝတ်ထားတဲ့အဖွားကြီးတစ်ယောက်က
ကျက်အသေးကောင်တကောင်ကိုမယူသွားတာတူကျက်အသေးမွတ်စလင်တွေစားခွင့်မရှိတာအင်ဇဘာဟရမာအလိုက်ကုမ်လ်ဘိုက်တတဝဒ္ဒဘတွေးတို့အသေးသားတို့မစားရတွေးစားခွင့်မရှိတွေးဆိုတော့တစ်ခုပဲအလားတမန်တော်မြတ်ဆလောက်ဆလောက်ကပိတ်တာတစ်ခုရှိတယ်တစ်ခုကတော့အသေးသူလည်းတွေးပဲနောက်တစ်ခုကတရက်ရွက်تيوي أهلت لنا البيت تاري والدباري تبارك الله سلام عليكم يا جنرال تويت شريعة تيارو غارة نبيودو أتيدا ساقوي بيوتار نبيودو أتيدا زباب الله بينه ساقوي بيو تكو كارو الحوت نا نا وخيا زباب الله بسم الله الله أكبر بعابا زباب الله أركا تدي سنا نعاؤ ကျွန်တော်ညတော့တန်ကောင်မစားပါဘူးအရပ်ပါတော့စားတယ်လေတူတယ်ကျွန်တော်တခါမှလည်းမတွေ့ဘူးဒါပေမဲ့အသည့်ဆော်မှရှိတယ်တန်ကောင်စပါမလို့ပဲတန်ကောင်တန်ကောင်အစိမ်းရောင်တန်ကောင်အဲ့ဒါလည်းစားခွင့်ရှိအလ်ကဘီဒဝတ်တွီဟာလ်ဝအမ်ဘတ်ဒဘတ်တွေးနှမျိုးကိုရှရီယတ်တရားတော်ခွင့်ပြုတာတွေးနှမျိုးတစ်မျိုးကပါလဲဆိုရင်တစ်မျိုးကကျတော့အသေးအလ်ကဘီဒအသေးဝတ်တွီဟာလ်တရရအဲ့ဒါတွေးပဲရှရီယတ်တရားတော့အဲတချို့တရားတွေမှာဇဘာလုပ်တယ်အောက်ကနေပြီးတော့တွေးုံခံထားတယ်ဒါပေမဲ့ဆူအဲ့ဒီတွေးုံအခဲလုပ်တယ်အခဲလုပ်ပြီးတော့ဟိကျက်စားတယ်ဟာရာဒါပေမဲ့ဆူကိုဇဘာလုပ်တဲ့အခါမှာဥပဒွားကိုဇဘာလုပ်တဲ့အောက်ကတွေးတယ်အများကြီးထွက်တဲ့အခါကျခံထားတယ်ခံထားပြီးအဲ့ဒီတွေးတွေကိုခဲအောင်လုပ်လိုက်အဲ့ဒီတွေးတွေကိုခဲအောင်လုပ်ပြီးအဲ့တွေးကိုဟိတပိဟိကျက်စားတယ်အဲ့ဒါအဲ့အတွေးကိုရောင်ခြင်းဝယ်ခြင်းအဲ့ဒါကိုစားခြင်းလုံးဝရှရီယတ်ကတပြိုးသောတွေးဖူးတာအသေးနဲ့တရက်ရွက်တစ်ခုကိုရောရှရီယတ်ကစားသုံးခွင့်ပေးထားတယ်ဆိုတော့ကျွန်တော်တို့ရှရီယတ်ပါဟာလာဘာအဘိရှိထားလဲဆိုရင်လူတယောက်လုံနိုင်တာတွေပဲလုံခိုင်းတာတွေမလုံနိုင်တာတွေရှရီယတ်တရားတော်ကဇွတ်အတ္တဘာပခိုင်းတာတော့ဇကာတ်ပါလဲပဲဇကာတ်ပါလဲအပုံ30ပုံတစ်ပုံဟတ်ကတတလုံးပါတခါအဲဟဇရတ်မူဆာအလိုင်းဆလာမ်ရဲ့ရှရီယတ်ပါကျွန်တော်ရှိပါတောဘာဘယ်လိုလုပ်လဲတောဘာပါချွေးချက်သုံးခုရှိအပားတစ်ခုကျူးလို့ပြီးတယ်ဆိုချွေးချက်သုံးခုရှိစီကတ်ချက်သုံးခုတစ်ခုကအာငါပါသွားတယ်ဒေါက်တာရအဲ့ချွေးချက်ရှိဒုတိယချွေးချက်ကငါလက်ရှိအခြေတွေပါဒီအလုတ်ကိုဒီအပြစ်ကိုဘယ်တော့မှလက်ရှိအခြေတွေပါလည်းမကျူးလို့တော့အနာကပါလဲဘယ်တော့မှမကျူးလို့တော့အဲ့ဒီချွေးချက်သုံးခုပါရဲတောက်ပါတောက်ပါတပါးဖတ်တာတော့ဘုစတဟပ်ဆွတ်တ်ဘုစတဟပ်ဖရတ်ဘုဘူးအဲတလုံးသားတဲ့ကတည်းအလတ်စီကိုတိုက်တယ်လိုက်တယ်ရလာကျွန်တော်ပြောပါတော့ပါတယ်အခုလည်းမလုပ်ဘူးတော့လည်းဘယ်တော့မှမလုပ်တော့ပါဘူးအဲ့တော့တောက်ပါပြောက်ပါပြီဟဇရတ်မူဆာအလိုင်ဆလာမ်ရဲ့ရှရီအတ်ပါပြင်းတယ်တောက်ပါဆိုတာကတောက်ပေါ်ကနေခုံချပြီးကိုယ့်ကိုယ်ကိုတတ်တယ်ရအဲ့တော့တော့ပါပဲ။ حضرت موسی علیہ السلام ရဲ့ شریعت ပါ زکات က၄ပုံ၃ပုံ50ပုံ၃ပုံ၄ပုံ၃ပုံအဲ့တော့ شریعت တွေမှာအမလီယတ်သပတ်တပြီးအင်တာပြင်းထန်တဲ့ شریعت တွေရှိတယ်။ပြင်းထန်မှုရှိတယ် حضرت عیسی علیہ السلام ရဲ့ شریعت ပါရော့ရဲနေတယ်။ကျွန်တော်တို့ شریعت ပါကျတော့ရော့ရဲမှုလည်းမရှိပြင်းထန်မှုလည်းမရှိတဲ့အတွက်ကျွန်တော်တို့ شریعت ကိုشریعت محمدیہ علی صاحب الصلاۃ والسلام اری شریعت کو صراط مستقیم لو کو پھیو با بن کر دے ل اور دی شریعت تے کوا دا توا دے عبادیات بکوا اور دی با یہودیہ لے تو کہہ رہا کرو یہودی با دا ابا سو نصرانیہ لے دو ابا سو دفع کا مشرک کا لے دو کو گوے دے دے ایا دی تب میں ایا دی دو کو گوے دے اڑا دو ابا سو سو رو ဘေးရပါတယ်ဆိုတော့အလ္လာဟ်ရှိဘတ်တခေကီယာမတ်ကပတ်တဲ့အချိန်လေးမှာအဲ့ဒီအဘဒီသူ့ကိုလက်တွေ့ကြကြဆုံးဖြတ်တယ်ပြောပြနေတာကသတင်းပေးနေတာကျွန်တော်တို့သတင်းပေးနေတာတွေ့လိုက်သစရာနီယယဟူဒီကိုပြောတယ်ဘယ်လိုပါဘုံယဟူဒီကလည်းသစရာနီယကိုလည်းပြောတယ်ဘယ်လိုပါပါဘုံတခါအရပ်ကဘာဘုံဘာလို့လက်မခံဘူးလို့ပြောတယ်တဲ့အဲ့တော့ဒီတောက်လာကြီးကျော်မှုတဲ့တယ်ဗျာအကျေကျော်နေကြတာယဟူဒီကလောက်တာပါရှိတယ်အဲလောက်တာပါပါရှိ
ဒသရာတိကလည်းလောက်တာပါရှိတယ်လောက်တာတော့ဘာမှမယူကတော့ဒသရာတိကတော့မဂျန္နတိယဟူဒီကလည်းတို့မဂျန္နတိဝကာနူလိုက်ရတ်ခူလ်ဂျန္နတအီလာမန်ကာနဟူဒန်အောဒဆွာရာတို့မဂျန္နတိဆိုတော့အလ္လာဟ်ရှင်ရဲ့တကယ်ကပြီးခဲ့တဲ့အာယတ်တော်မှာအဲ့ဒီချွေးချက်တစ်ခုကိုပြထားတယ်မင်းတို့တွေထဲမှာဒီချွေးချက်တစ်ခုရှိရင်တော့မင်းတို့ဂျန္နတိဟောဖေးလဲယဟူဒီဂါလဲယဟူဒီတချိန်တော့ကယဟူဒီတာဇရာလဲပန်ကာတဲ့တာဇရာကိုအခုတော့အဲ့ဒီတာဇရာတွေမဆုပ်ပြစ်သွားပြီပြက်ပြဲသွားပြီအစ္စလာမ်ရောက်လာပြီးတဲ့နောက်ပိုင်းမှာယဟူဒီယတ်မဆုပ်ပြက်ပြဲပြီနဆရာနီယတ်ပြက်ပြဲသွားပြီအခုအသစ်လွေဆုံးတာဇရာဒီအစ္စလာမ်တာဇရာပဲသူလာပြီးတဲ့နောက်ပိုင်းမှာအားလုံးတာဇရာမဆုပ်ဒီနေ့တာဇရာတွေသူဒီဖြစ်ရောက်ပြတဲ့သူဂျန္နတီမပြည့်တာကိုနဆရာနီဖြစ်ရောက်ပါတဲ့ဂျန္နတီမပြည့်တာကိုမွတ်စလင်ဖြစ်ရောက်ပြတဲ့حضرت مفتی شفیع صاحب رحمۃ اللہ علیہ کا مشیرے چنوں رو لے مسلم ابی گانی با رے ابی رو کھا رہا ہے عبداللہ عبدالرحمن عبدالرؤف عبدالرزاق آلو ارے ابی کھا رہا ہے مسلم ایما موے رہا ہے ہوتے زگاں سی با با کو گئے رہا ہے مسلم اسلام تاذرا کو گئے چنوں رو ما پونے با ہے اسلام تاذرا الاو دے رو کیا مسلم بھیت دی الاو لے یہ لائی ہوں ہے مسلم ہو ارے جو حضرت مولانا منظور نعمانی کہ چا بو لے میں سو واٹ اسلام اس سورہ ساو دو اسلام کیا ہے سورہ ساو چلو بادا پیانا رہے اسلام سو دی ماں سو بھی بادا پیانا یہ نوہ تخوف پیانا مولانا نور محمد تو کے شوی پیانے اسلام ہو دی اسلام ہو دی ساو پیا ہوا رو سی حارون بھائی دی نام آمین دی رہے حارون بھائی سی بیو جو မေမန်ပဲသူကဆရာနဲ့ဒီစာအုပ်မေမန်လို့ကျွန်တော်ဖားတယ်တော်တော်ကောင်းတဲ့စာဆရာဘာသာပြန်ပေးပါလားပုံဘာသာပြန်ရှိတယ်လို့အစ္စလာမ်ဟူသည်မောလနာနူရ်မုဟမ္မဒ်ဦးခေရွှေအလ္လာဟ်မဂ်ဖီရတ်ပေးပါစေဆုံးသွားချပြီသူဘာသာပြန်ခဲ့တာစာအုပ်မရှိတော့ဘူးအဲ့ဆရာပြန်ပြီးပြန်လိုက်တော့ဘောဆိုတော့ပြန်ကျွန်တော်ပြန်လိုက်တော့အစ္စလာမ်ဆိုသည်မှလို့ပြန်လိုက်တယ်ကူးချတာတော့မဟုတ်ဘူးကိုစာအုပ်ကိုကူးချတာတော့မဟုတ်ဘူးကိုကကိုပြန်တာကဲအစောင်းတော့ကိုရှင်းပတ်ကြည့်လိုက်ဒါပေမဲ့ဆရာကြီးပြန်လာတော့ပိုကောင်းပါအရှိလူကတော့ပိုကောင်းပါနောက်ကလူတွေတလောက်အကြီးချင်းမရှိဘူးအဲ့တော့ဘာပဲဖြစ်ဖြစ်ဒီထဲမှာရှိတာမစုံလေးနားလည်ရင်တော်ပြီရှိရပုံကိုအဲ့တော့အစ္စလာမ်ဆိုဒီမာရဲ့ what islam is islam ကဟဲ့ဘာသာတော်တော်များများပြန်ပြီးဘာသာပေါင်းစုံနဲ့ပြန်ပြီးအဲ့စောင်းအဲ့ဒီစောင်းကဘာနဲ့ပတ်သက်ကျင့်စဉ်နဲ့ပတ်သက်တာကျင့်ဖိကရီစောင်းတော့ရှိသေးတယ်مولانا ابو الاعلى مودودی مولانا ابو الاعلى مودودی تو ارا مارا لے دی سی تو ما بار اچھے کلی دی سی تے چھیا پا کے را مولانا ابو الاعلى مودودی سورا سیا ہی بے تے بے بے چاؤ با پٹ تو او تریزا سیا گا دی پھر ایڈیٹر گا دی چوزا ہی چوزا ہی دے شاہ فیصل ایوارڈ کو ایے زو یا را تو بے شاہ فیصل ایوارڈ کو ایے زو یا را စာအုပ်တွေဘလောက်ကြီးရေးတဲ့နေရာမှာပျောက်ပျောက်တလဲဆိုရင်သူ့ရဲ့ပါဒါဆိုတဲ့စာအုပ်ကိုဖတ်ပြီးတော့အမေရိကန်နိုင်ငံကလူမျိုးအမျိုးသမီးတယောက်အဲ့ဒီပါဒါဆိုတဲ့စာအုပ်ဖတ်ပြီးမွတ်စလင်ဖြစ်သွားတယ်မွတ်စလင်ဖြစ်သွားတယ်လာဟောကိုလာတဲ့ CIA ရဲ့လက်ဝဲပါအစ္စလာမ်သာသနာလက်ခံတယ်သူ့ရဲ့နာမည်ထားတဲ့မရီယမ်ဂျမီလာမရီယမ်ဂျမီလာအဲ့ဒီပါဒါရဲ့စာအုပ်ရဲ့နောက်ဖုံးပါمریم جبیلا با پردہ برقع رہے نکاب رہے ڈب ہوا ہے ڈب ہوا رہا کہ اب وہاں نکاب چھوڑا ہوا بابا بنیے آؤں یوں بنیے آؤں پردہ ہری پردہ سورے ساؤں کو چروروں کو کیا لائے آؤں چروروں کو نو کیا آب آرہا واقع بابا ہوں میرے ہیں سورے بگوہ کیا لائے گی ہری ساؤں نہ میں اسلام عدد تارا اسلام عدد تارا ဆောက်လေးကရိစာလာရဲ့ဒီဒီရဆိုပြီးတော့ကပပလေးဟောလာအဘူလ်အာလာမောဒူဒီယာကြီးတာရပါပြန်လိုက်တော့တော်တော်ကြီးထူသွားတယ်ဖိကရီနဗီတဘာတော်မြတ်တီဆိုတာဘာတွေလဲတရားမတ်ဆိုတာဘာလဲဖရစ်စတာစီဆိုတာဘာတွေလဲအားလုံးအီမာဒီယာကြီးပဲပြောထားတဲ့ခါကျတော့ဘာသာကြားတယောက်ကိုအစ္စလာမ်သာသနာနဲ့ပတ်သက်ပြီးတော့ခင်ဗျာလိလစီတယ်လို့ပြောအဲ့ဆောက်ပေးလိုက်အဲ့ကျင့်စဉ်ပိုင်းဆရာဆိုတော့အစ္စလာမ်ဒီထဲမှာပါတယ်
အဲ့ဒီအစ္စလာမ်ဟူဒီဆိုတဲ့စာအုပ်ထဲမှာအဇရတ်မောလာနာဘဇူလ်ဒိုဘာရီကတခုပြီးတယ်တခုရေးတယ်ဘာရေးတယ်ဆိုပထာအိမ်မှာမွေးတဲ့ကလေးပထာပြစ်မလားတဲ့ပထတာပထာပြစ်မလားခင်ဗျာပြောလေပထတာပထာပြစ်လားပြစ်တာပေါ့အဲတော့ဘယ်ပထာကွာဟဲ့ပြောနေတာဘယ်ဆူရတီအိမ်မှာမွေးတဲ့ကလေးဆူရတီပြစ်မလားပြစ်တာပေါ့ဆူရတီတာဆိုအဖေဆူရတီဆိုသူလည်းဆူရတီပဲကျူလီယာပိုင်အိမ်မှာမွေးတဲ့ကလေးကလည်းသူလည်းကျူလီယာပေါ့ကျူလီယာပြစ်ဖို့ဆူရတီပြစ်ဖို့ပထာပြစ်ဖို့ကြိုးစားဖို့လို့လားဘာမှမလို့ဘူးအဲ့ဒီဘိုင်နဲ့သူမိမနဲ့ပေါ်ပြီးဒီကလေးထွက်လာတာအဲ့ဒါပထာပဲဒီကလေးထွက်လာတာဆူရတီဒီကလေးထွက်တာမဲမတ်ဒီကလေးကတော့ကျူလီယာဒီကလေးကဇေရဘာဒီဒါတွေအားလုံးကကြိုးစားဖို့လိုလားတဲ့ပေါ်လာတာဘာဇူတော်ပါနေရအမိတ်ရှိတယ်မကြိုးစားပဲနဲ့ပထာအလိုလိုဖြစ်တယ်အဲ့ဒီအိမ်မှာပဲမွေးအဲ့ဒီအမျိုးသမီးနဲ့အဲ့ဒီသူ့အဖေနဲ့သူ့အဖေနဲ့ရအားရပဲပတ်တယ်ပထာရပထာပြစ်သွားတယ်ဒါပေမဲ့မွတ်စလင်ဖြစ်ဖို့ကျတော့ဘုရားမွတ်စလင်အိမ်မှာမွေးရုံနဲ့မွတ်စလင်မဖြစ်ဘူးမွတ်စလင်အိမ်မှာမွေးရုံနဲ့မွတ်စလင်မဖြစ်ဘူးတဲ့အစ္စလာမ်ကြားရဲဆိုတဲ့စာအုပ်ရဲ့အစမွတ်စလင်အိမ်မှာမွေးရုံနဲ့မွတ်စလင်မဖြစ်မွတ်စလင်ဆိုတာကြိုးစားရအလ္လာဟ်ရဲ့ကြိုးစားဖို့ပါလို့လည်းပရမောသောအသိလို့အသိအဲ့ဒါကြောင့်ဘာသာရေးတာဇရာရေးပညာအရာအရေးကြီးတယ်လို့ပြောတာပရမအသိသိသွားပြီတဲ့တော့ပိုက်ပါခြေသုံးတာမခြေသုံးတာခဏထားအောင်သိတော့သိသွားတယ်သူသိသွားပြီအင်းရှာလောက်သားလားသိပြီတဲ့တော့ပိုက်ပါအမလ်ဆိုတာလာကိုလာတယ်သိပြီတဲ့တော့ပိုက်ပါသူအမလ်ခြေသုံးမှုကိုအဲ့ဒီအတိကသူ့ကိုဆွဲယူလိုက်ပဲဆက်ကားနေမှာမရနိုင်သေးဘူးဆက်ကားနေမှာလူတယောက်မကောင်းဘူးဆက်ကားနေမှာကောင်းတာတော့အပြစ်ချုပ်ကြီးလို့လို့ပုံကူဝလီလေးအဲ့ဒီလိုတကယ်ပူပီကျုပ်တို့လို15နှစ်တရားဟုတ်ကလေးဘွားတရားဝလီတွေမာဒရဇတ်ဝလီဘယ်သူရောဇေသားဘာဘာသွားဖို့မလိုဘူးအဲ့ပုံကိုယ်အလိုလိုကောင်းပြီးသားဘယ်လူပဲအုပ်စုတစုရှိတယ် तू ကဘယ်လိုလဲဆိုတော့15နှစ်မှာမကောင်းတော့အသက်30မှာပိုဆိုးနေပြီဒီကောင်30အလှတွေတအားဆိုးသွားပြီမိမရပိုဆိုးတယ်40ကျော်လာမှဒီကောင်နည်းနည်းလေးတိလာတခါလဲနားလာတယ်သွားလဲနာလာတယ်ဆိုဒီကောင်တည်းတည်းတော့တိလာပြီအဲ့တော့ဘာဖြစ်တယ်လဲဆိုတော့ဒီအတိရအခုတော့ရှိတာတဲ့အတိဒီအသက်ကလေးရလာတဲ့အခါကျလို့ရှိရင်အဲ့ဒီအတိရသူ့ကိုဖြတ်ပြီးပေးတယ်ဘယ်ရောက်တော်တော့ပြီကွာမိပိုက်တာတွေတော်တော့ပြီကွာမိပိုက်တာတွေလွန်ပြီကွာအလ္လာဟ်ရဲ့အမိန့်ကိုသွေဖီပြီးတော့မင်းဘဝတစ်ခုလုံးပေးသွေဖီပြီးတော့ပေးဘာရခဲ့သွေဖီပြီးဘာတွေရခဲ့ပြန်ကြည့်တဲ့အခါမှာဘာမှလည်းမရပါဘူး။ကောင်းပြီ။မိဒီတစ်ခေါက်အလအမိတွေကိုနာခံပြီးတော့ဘာတွေရလဲတစ်ချက်ပြန်စားကြည့်လိုက်ဦးကွာ။ပြီးတော့စားကြည့်ပြီးပြီးအသက်40ဒီသွေးဖီကြည့်ပြီးပြီးအသက်50ဒီ50ဒီသွေးဖီကြည့်ပြီးပြီးဘာမှမဖြစ်လာဘူး။အသက်40ကျော်ပြီကွာအခုတော့ကအလရဲ့အမိတွေကိုတသွေးမတိန်လိုက်တာရေးနာခံရေးတဲ့။ဒါပြန်ပြီးတော့ငါ့ဘဝကပြန်ပြီးထူထောင်ကြည့်အောင်ပဲအလတ်ဘက်ကဘာလာလဲစမ်းကြည့်အောင်ပဲစမ်းကြည့်လိုက်ပြန်စမ်းကြည့်ပါအဲ့တော့ပညာဆိုတဲ့အတိကတော့ငယ်ငယ်လေးကတည်းကကျင့်သုံးဖို့ဆိုတာချက်ချင်းတော့မဖြစ်နိုင်ဖြည်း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 အသက်ကလေးရလာတော့ဟိုးပညာဒီပါလာအကျိုးပြုလိုက်ငယ်ငယ်ကမတတ်ပါဖတ်ခဲ့တဲ့ပညာလာပြီးသူ့ကိုဒီတရားပါလာပြီးတော့အကျိုးပြုတော့ဟာကငယ်ငယ်တော့ဒါဖတ်ခဲ့တာအဲ့ဒါဒီအားလုံးဒီအတိတွေပြောင်းဝင်လာပြီးတော့ပါအဲ့ဒီမှာသူ့ကိုလမ်းကြောင်းပေါ်မှာဒီပညာဆွဲတင်ပြီးတော့သူခါတဲ့ Idbal a'bal bil khawatin တဘာရဗျာကြီးဆက်လောက်ဆရာကပိတ်တယ်မင်းတို့တွေအရင်တော့အလုပ်ခဲတာတွေအတီးမဖြစ်ဘူးမတေကေကလေးတွေလုပ်ခဲတဲ့အလုပ်ကအတီးပဲတဲ့အဲ့ဒါအရင်တော့သူကြောက်ဆရာကောင်းမတေကေကလေးတွေလုပ်ခဲတဲ့အလုပ်ကအတီးအရင်တော့ပိုက်ခဲတာတွေအကုန်ပြေပုံကချဘာပြားကိုလက်မကြည့်တယ်တော့ဒါတွေအလုပ်ပါဖြစ်ပါဖြစ်ပါမလားကုန်ပါပြီးပြီเออชีบัวตึกมจารอรกาละไปชีรอตึกมจารอบัวไอ้บัวโกเด้อเล่มมาตะเล่มมาออจูซาเยเด้กုံซ้อตัวอะอินตะบัลอาบาลุบิลคอวาติอะฮะซรตุตีชะฟีซาบรหมะตุลลาไลกะบาไปชีเด้ซุดีอายะตอบาจารอรโกซุบะเดราเด้อัลลาชีบะตะเกกะเมกายะฮูดีกานัสรานีกามุสลิมกวะมีเปียวยงเด้ไม่อยากยียงเด้บะกะเมจิตต้องโกลุเมจิตต้องบะยะ
မုဖတီရှဖီဆာဘရာဟမတူလာတွေကပဲဒီနေရာမှာဘာမရှိလဲဆိုတော့တိုက်ရှင်ပြတယ်ကျွန်တော်တို့ဒီနေ့ယူရော့ကိုခေတ်ဘာရီဘုလ်ကူရာန်ပထမတွဲကိုဖတ်ကြည့်ဒီအာယတ်တော်ရဲ့အောက်ခြေမှာမုဖတီရှဖီဆာဘရာဟမတူလာတွေကဘာရေးဆိုဒီနေ့ယူရော့ကိုလူတွေတအားအထင်ကြီးတယ်ယူရော့ကအောင်မြင်တယ်လားဆိုတော့အဲ့ဒါအောင်မြင်တာယူရော့ကခေတ်အောင်မြင်လားအောင်မြင်တာပေါ့ခင်ဗျ made in England ဆိုတာနဲ့ made in မြန်မာတို့ made in Pakistan made in Taiwan made in China ဘယ်ဟာတုံးမလဲ made in England တုံးပါ့ made in German တုံးပါ့ဘာဖြစ်လို့သူတို့အောင်မြင်တာလဲအယောင်အောင်မြင်လူရဲ့ခန္ဓာကိုထွားကြိုက်တာအစားကြည့်လိုက်တယ်ကျွန်တော်တို့ကဂျပူဟိုမှာအကြီးကြီးတယ်ဟိုမှာအကြီးကြီးတယ်ကျွန်တော်မဟုတ်အကြီးရတယ်ဒီကအောင်မြင်နေတာနောက်ပြီးဒီတော့စီးပွားရေးလူမှုရေးထိုဒီလကောက်ပဲစိတ်ယုံစိတ်ရန်တရားဒီပညာအောင်မြင်လားဆိုအောင်မြင်ဆုံးတယ်ဒီကောင်လေးဒီကောင်လေးအောင်မြင်တာဒီအဲ့တော့ကျွန်တော်တို့ကပြန်စဉ်းစားတယ်တဲ့ကျွန်တော်တို့ကဘာဖြစ်လို့မအောင်မြင်တာသူတေရှဗိဇာဘရာဘဒီကောင်လေးကြည့်လိုက်တဲ့အခါဒီကောင်လေးအလာလက်လက်ခံတာမဟုတ်ဒီကောင်လေးကရဆူလက်လက်ခံတာမဟုတ်အာခိရဆိုတာလည်းဒီကောင်လေးမရှိဘူးကျွန်တော်တို့ကအလ္လာဟ်လည်းလက်ခံတယ်ရဆူလည်းလက်ခံတယ်အာခိရတ်လည်းလက်ခံတယ်အားလုံးလက်ခံပါလေရတဲ့ကျွန်တော်တို့ကပြားတယ်ဘာမှကိုမရှိဘူးဆိုတော့အဲ့တော့လောကရဲ့အောင်မြင်မှုတဲ့အာခိရတ်ရဲ့အောင်မြင်မှုဆိုတာတစ်ခုကွဲတယ်လောကရဲ့အောင်မြင်မှုဆိုတာကတော့ဘာခရဘာလုပ်လဲလုပ်တာရပါကပ္ပဆိုတော့ခရပတ်ဆံရကြတယ်ဆိုရင်သာပုတိရှမိဇဝရဘတ်တူလာလည်းရေးတာခရပတ်ဆံရကြတယ်ဆိုရင်ခရစီပွားလို့ဆိုင်တဆိုင်ပွဲရဆိုင်ပွဲမှာပတ်ဆံရတာအဲခရဒိုင်မကောင်းလို့မကြမ်းပါလို့ကြမ်းပါကျင်တယ်ဆိုရင်ဆေးတော့ပါဆေးတော့ပဲဆရာဝန်ကြီးသွားပဲဆေးယူပါပဲဆေးကိုယူလာပြီးတော့ပါပဲအာဘလ်ဒီအားလုံးပါဝအလိုက်ဆလီလ်အင်ဇာရီအလ္လာဘာဆာသူရိုက်သွားဟာပါအလ္လာဟ်ကပိတ်ထားတယ်လူသားဘာကြိုးစားမလဲအလ္လာဟ်အဲ့ဒါပေးမယ်လူသားကဘာကြိုးစားမလဲအဲ့ဒါအလ္လာဟ်ပေးပါအင်္ဂလိပ်ကကြိုးစားလာဆိုအရင်ကြိုးစားတာဘုတိရှဖိဇာဘရာဘတ်လာလေးကအင်္ဂလိပ်ကြိုးစားတာကိုကျွန်တော်တို့အတုမကုန်ဘူး तू ကြိုးစားတာအတုကို तू ကမနေတိုင်းမနာရကြိုးစားတာဒီကောင်လေးကအရင်ကြိုးစားတာကြိုးစားတဲ့အခါကျတော့အလ္လာဟ်ရှိဘတ်တကယ်ပိတ်ထားဆိုဝါအလိုက်ဆလီလ်အင်ဆာရီအလ္လာဘာစာ तू ဘာကြိုးစားလဲကြိုးစားတာသူ့ကိုအလ္လာဟ်ပေးပါပဲဆိုတော့ तू ကကြံစားတယ်ကျိုးစားတယ်စီးပါတယ်ခက်ခွဲတယ်ဖတ်တီးတယ်ဆိုတော့ तू အောင်မြင်လာကျွန်တော်တို့ကဘယ်လို့အဲ့တော့လောကရဲ့အောင်မြင်မှုပါသူတို့ကရှေ့တန်းရောက်နေတယ်ရှေ့တန်းရောက်နေတယ်ဆိုတော့သူတို့အောင်မြင်တယ်လားအောင်မြင်တာပေါ့ဘာဖြစ်လို့အောင်မြင်လဲကျိုးစားလို့အောင်မြင်တာပေါ့ကျွန်တော်တို့ကကျိုးစားရင်အောင်မြင်မလားအောင်မြင်ပဲဒါကဒုနီယာရဲ့တိရပါပဲလောကရဲ့တိရပါကျွန်တော်တို့ဘက်ဆက်ချသာခြင်းပြဆိုင်ဖွင့်ကုံပြီဖွင့်အလုံးလုံးကြားပါခြင်းဆေးတော့ဆောင်ဝင်ကြီးသွားဆေးတောက်ပြီးကပတ်စာရပဲမပြည့်တယ်။ဒါဆေးတောက်လို့ရှိရင်ကပတ်စာတွေရပဲ။ဒါကအရောက်ဝယ်လုပ်လို့ရှိရင်ကကျပါသွားပဲ။အဲအဲ့ဒါတွေကြောင်းပြန်တွေဖြစ်ကုန်ပါပဲ။ဘာလို့လဲခင်ဗျာပတ်စာလိုချင်တယ်ဆိုစီးပွားရလို့။ဆိုင်ပွဲရ။ကျပါရေးလိုချင်တယ်ဆိုဆောင်ဝင်ကြီးသွားပဲဆေးတောက်ပဲ။သူ့ကံရတဲ့သူဘာအလုပ်လုပ်လဲအဲ့ဒီမှာအောင်ပြပါပဲ။အဲ့တော့အင်္ဂလိပ်လူမျိုးတွေကအဲ့ဒီမှာအောင်ပြသွားတာ။ဘာဖြစ်လို့အောင်မြင်လဲကြိုးစားကြကြအောင်မြင်တာဒီအောင်မြင်မှုဒီလောကရဲ့ပတ်သက်တာအာခိရတ်အဲ့ဒီအောင်မြင်မှုဒီ तू ကုဖရ်လုပ်လို့အောင်မြင်တာမဟုတ်ဘူး तू အလ္လာဟ်ကိုကြည်လို့ရဆူလ်ကိုကြည်လို့ကိယာမတ်ကိုကြည်လို့အာခိရတ်ကိုလက်ပခံလို့ तू ကတော့အောင်မြင်သွားတာအဲ့ဒါမဟုတ်ဘူး तू မအောင်မြင်ဘူးအဲ့ဒါပါ तू ကလောကပါအောင်မြင်တာကြက်ကောင်းပြီ तू ကအောင်မြင်တယ်ဆိုတပါတော်ပြကြည့်ခင်ဗျာကျွန်တော်တို့ခင်ဗျားတို့ခရထားလိုက်တပါတော်ဗျာကြီးဆလ္လာလာဟူအလัยဝဆလမ်အောင်မြင်တယ်ဆိုတာဘာအောင်မြင်တာခင်ဗျာကြောစွာတရားပါဒေါက်တာတန်းထွန်းရေသူကဘာသာပြတာပါဘိုက်ကလ်ဟတ်က1980ခုနှစ်ကအမေရိကန်တုတေသရပညာရှင်ကတုတေသရလုပ်တဲ့ခါပါအောင်မြင်ဆုံးပုံကိုယ်တွေကိုစရေးကြောစွာတရားပါတပါတော်ဗျာထိတ်ပါတပါတော်ဗျာဆလ္လာလာဟူအလัยဝဆလမ်ထိတ်ပါယတိဘဝနဲ့စတဲ့ရှင်ဘဘဝနဲ့ဒီကုန်းချုပ်တယ်ယတိဘဝနဲ့ဘဝကိုစတယ်ယတိဘဝတဲ့စတယ်ရှင်ဘီဘဝတဲ့ဒီကုန်းချုပ်တယ်အဲ့ဒီရှင်ဘီဘဝပါလေတပါတော်ဗျာဆလ္လာလာဟူအလัยဝဆလမ်ဘယ်လောက်ပြစားခဲ့လို့ခ
ခင်ဗျာဖဇာအီလ်ဆာအုဒ်ေဟီကာယတ်ေဆာဟာဘာဆာအုဒ်ေဘာဖတ်ကြည့်လိုက်ရင်ဘယ်နဲ့စားရရင်ညမစားရညစားရရင်ဘယ်နဲ့မစားရအဲ့ဒါဒါအရှုံးနှိမ့်သွားတယ်လို့ခင်ဗျာပြောပါဟာတမရရဆရာဆရာရှုံးသွားပြီကွာဘဝဘယ်နဲ့စားရညမစားရဘူးကွာညစားရရင်ဘယ်နဲ့မစားရဘူးဖြာကြားပေါ်ပါအိတ်တဲ့ဒီပါအရာတွေထေးနေတယ်အဲ့တော့တမရရဘဝရှုံးသွားတာအပါတော့ရှုံးတာရဲ့အောင်တာရဲ့လောကီရှုံးတာလောကီအာခိရတ်အောင်တာအဲ့ဒါတမျိုးကွဲတယ်အဒုရီယာစိဂျရုလ်ဘူမီနီဝဂျန္နတုလ်ကာဖီအလ္လာဟ်ရှိဘက်တကီကတဘရဗျာဆလောဆလောကပိတ်ထားတယ်ဒုတိယပါကာဖီကိုတော့အလ္လာဟ်လိုလေသေးမရှိပေးပါတေဂါဒီပါငကြောစားကြည့်တယ်ဆိုကြံပါပြီးခါရအောင်ငါ့ကိုကြော်ပြီးတွေ့ပါမယ်စားသွားအကုန်ပြီးစားသွားအာခိရတ်ပါပြီးရဖို့မရှိမွတ်စလင်ကြတော့ဒီကတိတွေကကြောမပြောတဲ့ရေလေးတစ်ပေါက်တောက်ချင်တာတော့မတိုက်ဘူးမတိုက်နဲ့ရေခတ်လာနေပြီရေရောက်လာပြီပေါက်ချပလိုက်တယ်ပေါက်စားဒီပုံပဲဒုက္ခနဲ့သွားပါစေဟိုအာခိရတ်ကအလုံးစုံပေးမယ်ဒီမှာဘာမှမပေးအကုန်ရုပ်အဲ့တော့အင်္ဂလိပ်အောင်ပြေတယ်ဆိုတော့ဒါသာဝရအောင်ပြေခြင်းမဟုတ်ဘူးကျွန်တော်တို့ကအရာအထည်ကြီးတယ်ဒါပေမဲ့အဲ့ဒီအထည်ကြီးတာလောကရဲ့အောင်ပြေမှုခရီးလိုချင်တယ်ဆိုသူ့တိုင်းလုပ်ရင်လုပ်အောင်ပြေပါဒါကတော့တိရပါပဲလောကတိရပါပဲသူတို့တွေစီကားရှိလားစီကားရှိတယ်နေတာထိုင်တာစီရဒါပဲအားတဲ့ချက်တွေလည်းအများကြီးပေါ့အားတဲ့ချက်ကဘာလဲဆိုခင်ဗျားကြည့်လိုက်ခွတာမရှိဘူးသူတို့ကအလ္လာဟ်ဆိုတာမရှိဘူးအကြီးကျယ်ဆုံးသောအားတဲ့ချက်ကျွန်တော်တို့ကအလ္လာဟ်ရှိတယ်အစ္စလာမ်ကုရ်အာန်ကြီးတယ်ကျွန်တော်တို့ရထားတဲ့သာသနာပေါ့ဒါပေမဲ့ကျွန်တော်တို့ကကျင့်သုံးမှုပါအားတဲ့သွားကျွန်တော်တို့ရဲ့လောက်ရတဲ့အားလုံးသူတို့ကယူလိုက်ကောကုရ်အာန်တဲ့ကကျင့်စဉ်တွေအားလုံးယူလိုက်တယ်حضرت مولانا تقی صاحب عثمانی مدرسہ علی کا دی پھیا کے لیے ပြောပြီးကျွန်တော်ဒီကောင်းချောကျွန်တော်ဒီနေ့နေမကောင်းနေမကောင်းဆိုတော့ပြောလို့လည်းဘယ်အခုနမစင်တာခင်ဗျာတော်တော်ဒုက္ခနဲ့ဒါတွေစီအနေကိုမရအောင်အဆင်မပြေဘူးကဲဒီမှာထိုင်လိုက်မယ်အလာရှိမတကယ်အလိုတော်ပဲ حضرت مولانا تقی صاحب عثمانی مدرسہ علی ကကဖြည့်ရတော်တော်ကောင်းတဲ့ခင်ဗျာဖြည့်ရကျွန်တော်တို့အတူယူရမယ်ဖြည့်ရမော်လနာကဘရတနီယာသွားတယ်ဘီတိကြည့်တယ်ဆိုတော့ကျွန်တော်ခင်ဗျာကြည့်တယ်ဆိုရင်ဒေါက်တာအင်္ဂလာနိုင်ငံသွားတာဟောလာတကိဆောက်ကအင်္ဂလာမှာတဲ့ကျွန်တော်ဘာဘန်ဂမ်ဆိုတဲ့နေရာကနေပြီးတော့တဲ့အေဒဘရာဆိုတဲ့နေရာသွားတယ်ကျွန်တော်လည်းမရောက်ဘူးတော့မသိဘူးဘာဘန်ဂမ်ဆိုတဲ့နေရာကနေအေဒဘရာဆိုတဲ့နေရာယထားနဲ့သွားတယ်ယထားနဲ့သွားတော့တဲ့ကျွန်တော်အစ်စင်ညာလုပ်တယ်ယထားနဲ့မှာအစ်စင်ညာခါလာရှိအောင်ဂုဆုလ်ခါလာလို့ရေးတယ်ဘောလာတာကဂုဇုလ်ခါနာဆိုတော့အစ်စင်ကြခါနာပေါ့အဲ့တော့အစ်စင်ကြခါနာအစ်စင်ကြလှုပ်ချင်တဲ့ဆန္ဒဖြစ်လာတော့တဲ့ကျွန်တော်သွားတယ်အစ်စင်ကြလှုပ်ဖို့သွားတော့တဲ့ဟိုမှာအမျိုးသမီးတယောက်ကအစ်စင်ကြခါရာရဲ့အပေါက်မှာပိတ်ပြီးရတယ်အင်္ဂလိပ်အမျိုးသမီးပိတ်ပြီးရတော့ဒီအမျိုးသမီးကဒီမှာတယောက်ထဲထဲမှာရှိလူရှိနေတယ်သူကရက်ဆောင်နေတယ်သူပြီးမှကားလဲအဲ့တော့ဘေးသားမှာထိုင်ကိုအလွတ်တစ်ခုရှိတော့ဒီတောင်းရမယ်ကျမတောင်းမယ်အဲ့ဒီကျမကျေတရားလုပ်ပြီးတဲ့အခါမှာဘုဒ္ဓကိုယထာလာဆိုင်ဘုဒ္ဓကိုယထာလာဆိုင်တဲ့အခါကျတော့ flash လုပ်လိုက်ဆိုလို့ရှိရင်အဲ့ဒီဟာတွေအလုံးအောက်ကျသွားပဲဘုဒ္ဓကြည်ကျသွားပဲဘလက်ဖောင်းတွေကြည်ကျသွားပဲအဲ့ဒါကြောင့်ကျွန်တော်တို့နိုင်ငံတိုင်းနိုင်ငံတိုင်းပါဒီကျွန်တော်တို့ယထာပေါ်ပါဘုဒ္ဓတဲ့ယထာရက်စင်အတော့မပြူပါလို့ရေးထားတယ်ကျွန်တော်တို့အမျိုးတွေကတယောက်ကသွားအတော့ပြူလို့ဓာတ်ငွေ300တိသွားတယ်သွားပြီးအတော့ပြူလို့ဒါကွေ300ပဒိုင်တော့ပဒိုင်တော့ဆိုတော့မအောက်တိုင်တော့ဝင်လိုက်တာပေါ့ဝင်လိုက်တော့တွေ့သွားတာနဲ့ဒါကွေ300ဒီပါတာဒါဒီကဲကဘူတာမှာဘာဖြစ်လို့အဲ့လိုလုပ်ရလဲအဲ့တော့ဒီအမျိုးသမီးကဂျမဖလက်လုပ်ဖို့စောင့်နေတာဝန်ရှိတာတဲ့ဘူတာမှာယထာရတော့ဂျမအပြင်ထွက်ပြီးတော့ဖလက်လုပ်လိုက်တယ်လုပ်ပြီးပါယထာထွက်ပြီးတော့တော်တော်ရောက်ပါဂျမဖလက်လုပ်မယ်ပြီးလို့ရှိရင်ခင်ဗျားသွားမယ်ဆိုသွားလို့ရတယ်ဘောလို့တကိစ္ဆာဘဒ္ဒဇလာလီကဘာဖြစ်ရှိလဲဆိုတော့ဖြစ်ရကလေးရတော့တိတ်အကြီးကြီးမဟုတ်ဘူးတဲ့ဒါတိတိလေးပဲဒါပေမဲ့ကျွန်တော်တလုံးသားထဲမှာစွဲကြံရခဲ့ဒီအမျိုးသမီးရဲ့စိတ်ထဲမှာရှိတဲ့သူ့ရဲ့အိဗရာကောင်းပေါ်တဲ့ဆာဒ်အဲဒါသူအတုံးပြူထားတဲ့နေရာရေမလောင်းရသေးပဲနဲ့နောက်တစ်ယောက်ကလာပြီးအတုံးပြူမယ်ဆိုတာပဲအတတ်တာပဲအဲ့ဒါကိုပြေးပဲဒါတော့လူဒုက္ခရောက်အဲ့တော့ဟဇရတ်တော်ကတကိဆာဥစမာဒီဝဒဇလာလီကဒီမှာအချက်တစ်ချက်ရှိတယ်တခုကကိုသုံးပြီးသားဘိုင်တုလ်ခလာကိုရေမတတ်စင်ပဲနဲ့နောက်တစ်ယောက်အတုံးပြူပဲမပေးရအကူအဲ့ဒါကို
တဆင်ရမယ်တဆင်ပြီးပါတော့ကပုဂ္ဂိုလ်ဝင်ခွင့်ပြုပါကျွန်တော်တို့အများတုံးတဲ့ပလီပိုင်တို့အများတုံးတဲ့ပလီပိုင်တို့ခလာအိဒါကျွန်တော်တို့ယထားတဲ့သွားလို့ရှိရင်အများတုံးပဲအများတုံးဒီကျွန်တော်တို့အင်္ဂလိပ်စီကျွန်တော်တို့ဘိုးတိုင်ပေါ့ဘိုးတိုင်အိဒါတွေပါဆိုခြေတော့တက်ထိုင်ခဏနဲ့တက်ထိုင်တယ်နောက်ကလူကသေရောဘယ်လိုလုပ်ထိုင်ရမှမသိဘူးအဲ့လိုတွေဖြစ်နေတယ်အဲ့ထက်မှရေးမရှိဘူးဖြစ်ကြတဲ့အခါကျတော့အကုန်လုံးညစ်ညာပြီးတော့ယထာတွေပါအစ်စင်ကြာသွားဖို့ပါတခါတည်းမရဲတော့မသွားရဲတော့မသွားရက်တော့အဲ့လိုကျွန်တော်တို့ရဲ့ဘိုက်တုခလာအများဆုံးဘိုက်တုခလာကြောင်းတွေပါပလီတွေပါဆေးရုံတွေပါမိထားပါအားလုံးညစ်ညာတယ်ကျွန်တော်တခါတော့ဘာကောက်ရောက်တော့ဘာကောက်လေပါကောက်စားရည်ကြီးတာပါကျွန်တော်အစင်ကြလုတ်ချင်တော့ကျွန်တော်မိတ်ဆွေလုတ်ကပန်းကိုကျွန်တော်ပြောကျွန်တော်အစင်ကြလုတ်ချင်တယ်လို့ဒီသားပါအိတာပြရှိမလားဟာရှိတာပေါ့ဆရာအဲ့ဒါခေါ်သွားတယ်အထဲရောက်တဲ့အခါကျအိတာပွေးကြိုင်ပြီးတော့ပါအစင်ကြပါမလုတ်ရက်တော့အဲ့လောက်ကိုလှပပြီးစရှင်းစစ်ကြတို့တိုင်ကလည်းပွာလိုက်တာလို့ကျွန်တော်တို့ပါကောက်ရောက်တဲ့အခါမှာမိုးပြရတာရှိတယ်မိုးပြရတာရှိတယ်ဆိုတော့တိကက်ကသူ့အချိန်နဲ့သူဆင်းရပဲတရားဆင်းအဲ့ပါသူတိကက်ထည့်လိုက်လို့ရှိရင်တကားပွက်သွားပဲဆင်းသွားအဲ့ကိုဆင်းရပဲတရားမဆင်းရတဲ့ရှေ့ကျော်သွားပြီးပါတကားတဲ့ဟိုအဲ့ဒီတိကက်ထည့်လို့ရှိရင်မပွက်တော့အဲ့ပရက်ပါပြီအဲ့တကားယထာလည်းတကားလည်းအေးပြီးတော့ပွေးကြိုင်ပြီးတော့တကားအဲကိုနေတယ်အော်တို့တွေကတေကားချင်းယထာကိုသွားသတိရတယ်ဝဲလို့တို့တဲ့ကဲတေကယုထာဘိုက်တုခလာတာပါဗျာသွားနေရရလို့တော့တလူပဲပြိတ်ပြီးသွားတယ်တပတ်ကိုလဲတော့ဒီဘက်ကိုမလဲတပါလဲဆိုတော့ကျွန်တော်တို့ရဲ့အလ္လာဟ်ရှိမသိခင်ချီးမြှင့်ထားတဲ့တာလီကမ္ဘာရုဇ္ဇဆလောက်ဆလောက်ချီးမြှင့်ထားတဲ့တာလီကမ္ဘာရုဇ္ဇဆလောက်ဆလောက်ကမိရှေအတ်တူဟူရုရှတ်တရုလ်အီမာန်အတ်တူဟူရုရှတ်တရုလ်အီမာန်ဒီတန်ရှင်းစင်ကြယ်မှုသည်တဲ့တန်ရှင်းစင်ကြယ်မှုရယူခြင်းဒီတဲ့အီပါရဲ့တဝက်အီပါရဲ့တဝက်ဓမ္မရမဆရာဆောင်ကပဲရှိတဲ့လမ်းမှာလူတယောက်ယောက်ကိုစူးစေပဲစူးကြောက်ခလုတ်တစ်ခုကိုကောက်ပြီးတော့ဖဲလိုက်ခြင်းဟာအီပါရဲ့အစိတ်ပိုင်း90တဲကအစိတ်ပိုင်းတစ်ခုအီပါနဲ့ပတ်သက်အီပါရဲ့အနိုင်ဆုံးအစိတ်လမ်းမှာကပြောဖို့ကြားနေတဲ့လမ်းမှာခဲကြတယ်အော်တယောက်ယောက်လဲတော့ပဲဟဲ့စုတယောက်ယောက်စုတော့ပဲဟဲ့ဒါတော့ကဖယ်လိုက်ပါအဲ့ဒါကမ္ဘာရဲ့ဆရာဆရာကမိရှိတယ်ဝဒါလိကအဒွာဖုလ်အီမာန်အဲ့ဒီလိုမဖယ်ဘူးဆိုရင်အီမာန်ရဲ့အနိုင်ဆုံးအစစ်တော်ပဲမရှိဘူးအဲ့တော့သူတော်စင်ပေါ်တော့ခင်ဗျာဒီအာယတ်တော်ပါမုဖ်တီရှဖီဆာဘရာမတူလာလေကကျွန်တော်တို့ကဘာမရှိလဲဆိုရင်ဒါတေကားစာပေးတာတဲ့အစ္စလာမ်ဆိုတာကြင်ကြံမှုကိုခေါ်တာဘလာဘတ်အစ္စလာမ်ဝဂျာဟူပထမအာယတ်တော်ကဒီအာယတ်တော်နဲ့ဆက်နေတာကြည့်ကြဖို့ကိုခေါ်တာစ조사အားထုတ်ဖို့ကိုခေါ်တာကျွန်တော်တို့조사တယ်조사တဲ့နေရာတွေရှိတယ်စီးပွားရေးအရာ조사တယ်ဟုတ်တယ်အရာ조사တာဘယ်ဟိောက်ထားတော့လေမေးဆိုင်သွားပါအာမစိုးကြီးအစိုးကြီးကတော့ပဲလေ조사ဘူးအမျိုးသမီးတွေဘာ조사လဲဆိုတော့လိမ့်ပြီအရာ조사တယ်သူအဲ့ဒီမှာအရာ조사တယ်အချိန်ဖြုံးတာတွေကအဲ့တော့အချိန်ဖြုံးတဲ့ကိစ္စတွေအဲ့ဟဇရတ်မုဖ်တီရှဖီဆာဘရာမတ်တူလာလေးကအာယတ်တော်ကတော့ဒီမှာအလ္လာမအစ်ဘရီကစီရာမတ်တူလာလေးကအများကြီးမရေးဘူးမုဖ်တီရှဖီဆာဘရာမတ်တူလာလေးကရေးတာဒီအာယတ်တော်မှာငါတို့ယဟူဒီယားလည်းပြောတယ်ငါတို့ဂျန္နတိနဆရာနီယားလည်းတို့ဂျန္နတိမွတ်စလင်ကလည်းပြောတယ်ငါတို့ဂျန္နတိအဲ့ဒီဂျန္နတိဆိုတာကဗဇက်ကပြောယုံတယ်ငါမွတ်စလင်လို့ပြောယုံတယ်မဟုတ်ဘူးတဲ့ရေးယုံတယ်လည်းမဟုတ်ဘူးဝေးယုံတယ်လည်းဘောဘူးဘာရပတ်တယ်ဆိုကြင်ကြမှုတယ်ပဲပတ်သက်တာအစ္စလာမ်ဆိုတာကအလ္လာဟ်ရဲ့အမိန့်တွေကိုမြေဝယ်ပကြနာဂာခြင်းကိုအစ္စလာမ်လို့ခေါ်တယ်မြေဝယ်ပကြနာဂာသူကိုမွတ်စလင်လို့အလ္လာဟ်ရှိမတဲ့ခင်ကျွန်တော်တို့အားလုံးကိုအလ္လာဟ်ရဲ့အမိန့်တွေအားလုံးကျန်ရှိတဲ့တတ်တာမှာဟမ်မြေဝယ်ပကြနာဂာတဲ့ဇာဗီယာချင်းပြေပေးတော်မူပါစေဝါကရဒါဝါဒါရယ်ဟမ်ဒူလ illah ရဘ်လ်အာလမီاللهم صل على سيدنا محمد النبي الأمي وآله وأصحابه وسلم تسليما
ربنا ظلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين ربنا لا تؤاخذنا إن نسينا أو أخطأنا ربنا ولا تحمل علينا إصرا كما حملته على الذين من قبلنا ربنا ولا تحملنا ما لا طاقة لنا به واعف عنا واغفر لنا وارحمنا أنت مولانا فانصرنا على القوم الكافرين ربنا هب لنا من أزواجنا وذرياتنا قرة أعين واجعلنا للمتقين إماما ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار ربنا لا تزغ قلوبنا بعد إذ هديتنا وهب لنا من لدنك رحمة إنك أنت الوهاب اللهم كل خير لكل مسلم ومسلمة اللهم إنا نعوذ بك من الفتن ما ظهر منها وما بطن اللهم أحي الدين كله في العالم كله وصلى الله تعالى وسلم على خير خلقه محمد وآله وأصحابه أجمعين والحمد لله رب العالمين.